Mingala Bashin, Sengon Kitigani, Jenny Juzo Library, a good day sabi metering aro, Nyari Taiwaja, Willing Guy, Lotamari, Time Bet Trapjiri, Dringo, Tinsabi Bami, Nyarima, Taiwari, Pientani Raja, Eddie Detama, Chitani, Tapian, Willing Guy Nine, Casino Langaza, Yonima, Alolo Niduriha, Tining and Betsango, Trapjiri Nizavari, Nyari Mugong the Mani Drama, Kay Muta Lumyai Tamaro, Kay and Ali Puvang Tadrine, Sekang Siroja, Ibi Nasayaka Sabi, Taiwai Pientani Rapjapari, Eddie Taiwaja, Willing Guy Nine, Casino Langaza Yonima, Alolo Nide, Tining and Da, Shout the Town Joha, Chow Lambi, Drunang and Betsam, Mesa Go Pianbi Niralo, Data Game, Yama Winter to Uka Piovari, နိုင်ငံကူလက်မဲ့အထောက်အထားရှိတဲ့သူတွေကိုဂုံသွေးအမှတ်တရာကနေတရားဝင်ပေးကူနေပြီးအထောက်အထားမရှိတဲ့သူတွေကိုတော့တရားမဝင်လေတဲ့ကန်ကူပေးနေတယ်လို့ဆိုပါတယ်။ညာရုံးကဆိုရင်ကာစီနိုဂိတ်တွေကိုမိပိတ်ချလိုက်တဲ့ကိစ္စပြီးတော့မိပိတ်ချပြီးတော့ပြန်ကျင်တဲ့ထိုင်းတွေအားလုံးနေပါတထောင်ထောင်900လောက်ရှိတယ်။သူတို့တညာလုံးနေပါအောက်ခေကနေပြီးတော့ထိုင်းဘက်ချမ်းကိုကန်ကူပေးနေတာထိုင်းဘက်ချမ်းမှာတ
ကျွန်တော်တို့ကတော့ကိုနေရာပြောင်းခြင်းနဲ့ဆိုရင်သူတို့ဟာသူတို့ချိတ်ဆက်ပြီးတော့ပြန်ကြနေဟုလကောင်းကဆိုပါတယ်။ထိုင်းနိုင်ငံသားအလုတမားတွေကိုပဲအခုလိုနေဆက်ဖြတ်ပြီးပြန်ခွင့်ပေးတာဖြစ်ပြီးတော့တရုတ်နဲ့တခြားနိုင်ငံသားတွေကတော့ထွက်ခွင့်မပေးဘဲဆက်အလုခိုင်းထားတယ်လို့စတောက်ကွန်ဘလက်ကာစီနိုဝန်ထမ်းတအုပ်ကပြောပါတယ်။ညရီကုန်တွေတရာအမှတ်နှစ်ပတ်မှာတိုက်ပွဲဖြစ်နေတာကြ
Kerelo, Luimu Jijayitanane, Nizade, Dita Gantuga, Piovari, Evila Nesade, Amenabanga Salu, Leshi Chainti, Mate Danago, Pianpe Tabi, Nangangula Meshire Dune, Jivo, Jamai, Kesa, Adrata, Dona, Pitari Lusovari. Don't you tare, Pespo, Bangal Betame, Pespo, Bare Durigo, Pedore, Pido, Jivo, Luna, Pedore, Leshi, Genorum, Yarima, Nidure, Gaine, Sao, Apiao. တနစ်စာကိုတော့ပေးမဖြတ်ဘူးပိတ်ထားတယ်မပုံတင်တဲ့လာလေးလူပေးမသွားဘူးလုံးဝပိတ်ချတာတော့မဟုတ်ဘူးသူတို့ဘာသာသူတို့စစ်စစ်ပြီးမှပေးတာဒီမြောင်ရီဘက်ကတော့တရားဖွင့်ထားတယ်ဟိုဘက်ထိုင်းကတော့တကားဟာထားတယ်ဟုဆိုပါတယ်အေဘီလာ ကြောင်ပြန်ငွေလင်ခိုင်တွေကအလုတ်သမားတွေကိုထိုင်းဘက်ပြန်ခွင့်ပေးတာနဲ့ပတ်သက်ပြီးမေးမြန်းနိုင်ဖို့မြောက်ရီမျိုးဘီဂျီရဲ့နေသားဆောင်တဲ့လုံချုံရီမှုဘုံမှုနိုင်မောင်ဇော်နဲ့ကရင်ပြည်နယ်လုံချုံရီနဲ့နေဆက်ရေးအဝန်ကြီးဘုံမှုကြီးမင်းကျော်သူတို့ကိုတရင်ဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံပြေဆိုတာမရှိပါဘူး။ကုံတွေထရာအမတ်နဲ့တိုက်ပွဲကြောင့်မြန်မာဘ
ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၄ခုနှစ်ကစီနိုလောင်းကစားယုံတွေကတော့လေးချောင်းကနေပုံကျဲခံရတာလက်နက်ကြီးထိမှန်ပောက်ကွဲတာမျိုးမရှိခဲ့ဘူးလို့ဒေတာကနေပြောကြားချက်ရသိရပါတယ်။ စလတ်တေဆပေးမဲ့တရင်ကြောင်းကတော့တမူးနဲ့ခံပန်းနဲ့စော်ဝါရေရှင်ရွာကိုစေအုပ်စုကလူအိတ်ချင်းတိုက်လေရင်နဲ့ဘုံကျဲတက်ဖြက်အမျိုးသမီးတအူးခန္ဓာကိုအစိမ့်စိမ့်အမွားမွားဖြစ်ကသေးဆုံးဘာသာရေးဆရာပါဝင်အနည်းဆုံး၂ဦးသေဆုံးပြီးရှစ်ဦးထက်မနည်းဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကြကိုင်းတိုင်းတမူးမျိုးနဲ့တော်လိုင်းရေးတက်တွေတိုက်ခိုက်သိမ့်ပိုက်ထိ ंछ ထုတ်ထားတဲ့ခံပတ်မျိုးနဲ့စော်ဝါရေရှင်ကျေးရွာကိုစေအုပ်စုကဒီနေ့မနက်နှစ်နာရီဝန်းကျင်လူတွေအိတ်နေချိန်မှာအကြောင်းမဲ့တိုက်လေရင်နဲ့ပေါင်900ဘုံနေပါဝင်နေအိမ်တွေကိုဘုံကျဲရမှာအနည်းဆုံး၂ဦးသေဆုံးပြီး၈ဦးထက်မနည်းဒဏ်ရာရရှိခဲ့တယ်လို့ဒေသခံသတင်းရှင်းပြတွေကပြောပါရယ်။ဒီကနေ့အေဘီလာ၂၂ရက်မနက်နှစ်နာရီလောက်မှာစေအုပ်စုကခံပတ်မျိုးနဲ့စော်ဝါရေရှင်ကျေးရွာအပါဝင်
ကလေးတွေဆိုတေးပါထွက်တဲ့ကြောင်လွန်လို့ဟုအဆိုပါဒေသခံကပြောပါရယ်ဆေးအုပ်စုကရက်ွက်ထဲအကြောင်းမဲ့တိုင်လီနဲ့ပုံချေလို့ခံပတ်မျိုးအမှတ်တေးရက်ွက်ကနေတလုံးပေါ်ကြာရောက်ပောက်ွဲပြီးခရီးရန်ဘာသာရေးဆရာတအူတေဆောင်ကတုံးဦးထိမှန်တရားရရှိပြီးတရားရသူတွေဟာလည်းအသက်အနည်းဆိုးရင်ရတယ်လို့ခံပတ်ဒေသခံတအူကပြောပါရယ် ဒါပြင်စော်ဝါရီရှင်ကြေးရွာကိုလည်းစေအုပ်စုကတိုင်လီရင်နဲ့ပုံချေလာကြောင်းစော်ဝါရီရှင်ကာကြီးရက်ွက်တွင်ကြာရောက်ပောက်ွဲပြီးဒေသခံအနေဆုံးတအူခန္ဓာကိုအစိတ်စိတ်အမွားမွားဖြစ်ပြီးတေဆုံးကငါးဦးထပ်မင်းတရားရရှိခဲ့တယ်လို့ဒေသခံတအူကပြောပါရယ်အားလုံးကအတိမပြုနိုင်သေးဘူးတညာလုံးတမှုကလေးလမ်းဘက်ကရွာတွေကိုပတ်ကျဲလာဆိုတော့ဘယ်နေရာတိုက်ခိုက်တယ်ဆိုတာစုံစမ်းနေရတော့မှလောလောဆယ်ခန့
ခုအခြေပေါ်အခြေအနေဟု၎င်းကပြောပါရယ်။၎
และชิมาตีส่งตัวเนี่ยแต่ยังยังชิดอยู่ใจด้วยก็ที่ไม่พูดนานดีเว่ยผมใจตัวเนี่ยเปลี่ยนสีเลยจ้ากูยิ่งเกิดใจลงในบ่จู้จ้าหนีเลยลูกที่ตากันนี่ก็เปลี่ยวไปแค่เป็นอยู่ก็เนี่ยท้องเนี่ยเสด็จนี่กงไปงาสาบีตอนนี้จะดีก็ติ้งไปทิ้งชุดทาราบเจ้าไปเสียอุสุฮะอยากคุณเนี่ยจะนวายลาจังอะไรตอนนี้จะดีติ้งไปทาร์เรแค่เป็นอยู่เนี่ยก็เนี่ยว่าก็พยายามจะสาดเต็มเจ้าเนี่ยนี่นี่ก็แต่นี่กันนี่พยายามจะเฉยมาได้
Simudan Ubri Pien Lunge Ngana Winchin Tatate Susang Ke Binao Dutia Atoutwe Tatate Koyuyen Taman Lok Saon Lare Dering O Tinsa Piba Me. Siye Pawin Babao Zoma Mishumala Shounen Lare Anatin Sikau Sika Tata Inya Jibo Lue Chako Pien Tien Na Ye Dwe Atat Duen Lai De Pitu Simudan Ubri Isha Nala Duen Lunge Ngana Winchin O Tatate Pien Susang Ken Gaya Binao Leshima Dutia Atoutwe Taman Lok Saon La Zang Lila Sangji Dumya Tenga Tia Wari. สิ่งก้าวสั่งหาผู้ชมมุจิแต่งสิ่งก้าวในท้องเดชเปลี่ยนในนู่นมาเลียมาเลเมอีโตทุกอย่างเกเรเจ้าอยู่ในงานอะไรไม่ใช่ไม่ได้สิ่งมุทัยามีสุภาพอุบลีโกแสดงในจอจามาอาณาเดชสิ่งก้าวสั่งผู้ชมมุจิไม่เอาอะไรก็แต่ด้วยเงี้ยเจมพิบารีสิ่งก้าวสั่งหาสิ่งมุทัยอุบลีเนี่ยเป็นตัวยืนอุบลีทวีสิ่งก้าวเป็นมาสาวหนุ่มเลยแล้วก็หนุ่มยังเจ้าจ้าจงเชนียาพิโตยังเจ้าอุจุยมุมยาพิมีเชลันตัวเพียงก้าวเทพโอเกียในลาดเรื่องงานอ
ဒီနေ့ကတော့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 
ကျောင်းထဲပေါ်လှုပ်ရှားမှုများလှုပ်ဆောင်ခဲ့ပြီးထိုထဲမှတရာရှစ်ဆယ်ချောင်းမြို့နယ်မှာစစ်မှုထမ်းအတွက်စည်ရင်းများကောက်ယူခြင်းအကြောင်းဝင်သူများဖြစ်မှတ်ပုံတင်စည်ရင်းသွင်းခြင်းနဲ့မဲနိုင်ရွေးချယ်ခြင်းများလှုပ်ဆောင်ခဲ့တယ်လို့ကျန်တဲ့36မြို့နယ်မှာလည်းဝါရပြန်စည်ရုံးမှုများပြုလုပ်ခဲ့ကြောင်းသိရပါတယ်။ မင်းနိုင်ပြီးလူရွေးတဲ့ပုံစံနဲ့အထူးကစုဆောင်နာကိုတွေ့ရပါတယ်။နောက်တက်ကတော့ဘာတမတ်ချက်မှမရှိဘဲဒီတိုင်းသူတို့ခေါ်ချင်တဲ့သူကိုရွေးခေါ်တာပေါ့။နောက်တစ်မျိုးကတော့ရက်ွက်ကနေငွေချင်းနဲ့ငားရက်ပြီးလူစားထုခေါ်တာလည်းရှိတယ်။နောက်ဆုံးတစ်မျိုးကတော့သူတို့ဝါရပြန့်တဲ့ကိုယ်တိုင်ဆန္ဒပြုသူတွေပေါ့။ဒီလိုကိုယ်တိုင်ဆန္ဒပြုသူတွေလည်းအနေငယ်ရှိပါတယ်ဟု PAC ရဲ့ပြောရေးဆိုခွင့်ရှိသူကိုမင်းထက်အောင်ကပြောကြားပါတယ်။ ယခုအခါမှာစစ်ကောင်စီကအထက်မှန်လှုပ်ဆောင်လာတဲ့စစ်မှုထမ်းဥပဒေကြောင့်လူငယ်များမှာရခိုင်ကားထွက်ဖို့ပြီးအလုံးအင်းဖြင့်နေရဲဆုံခွာထွက်ပြေးနေကြရကြောင်းသိရှိရပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ရရှိထားတဲ့သတင်းချက်လက်တွေအရဆိုရင်နာမည်စည်းရင်းပါလာတဲ့မဲပေါက်တဲ့လူငယ်တော်တော်များများထွက်ပြေးတင်းရှောင်နေကြရပြီးအစိုးရခန်းစားရဲပါတဲ့အတိုင်းစစ်မှုထမ်းဖို့သူတို့ကြေညာပြီးတဲ့နောက်မှာလ
ပြည်ရဲ့နောက်မှာလူငယ်များဟာနေအမျိုးမျိုးနဲ့နေရဲဆုံးခွာရန်စူးစမ်းနေကြတဲ့ကဲ့သို့တော်လိုင်းအင်အားစုများကလည်းစစ်မှုထမ်းဆောင်ပြည်သူများကိုစိတ်ဆက်ကူညီပေးနေကြောင်းသိရှိရပါတယ်။